Hello အားလုံးပဲမင်္ဂလာပါဗျကျွန်တော်တော့ပုံမှန်တင်ဆက်နေတဲ့အတန့်စော်ဆိုးပဲဖြစ်ပါတယ်ဗျဒီနေ့အားတော့မနေ့ကတော့ကျွန်တော်တင်ပြထားတဲ့အကြောင်းအရာ39ပေါ့နော်စာမျက်နှာ39ကကျွန်တော်တစ်ကိုရှင်းပြသွားမှာပေါ့နော် Database driver source driver e-bot drive ရတဲ့ directory ဘာလဲလောက်ပါဆိုတာ paddles order ဆိုလို့ရှိရင် copy order နဲ့ကွာခြားတယ်ပေါ့နော် copy ဆိုတော့ကူးယူတဲ့အမိန့်ကိုဆိုလိုတာဖြစ်ပြီးတော့မှ paddles အမိန့်က copy နဲ့ကွဲပြားခြားနာတယ် copy အမိန့်မှာဆိုကူးယူတဲ့အမိန့် file မှာအတိအကျမိန့်တူကူရယူရဖြစ်ပြီးတော့ paddles က file ဖန်တီးထားတဲ့ file တွေမှာဆိုလို့ရှိရင် restore ပြန်လည်ပြီးတော့သိသိတဲ့ command အတွက်သုံးတဲ့ထိန်းချုပ်မှု data တွေ paddles မှာပါဝင်တယ် copy command ကတော့တရားနဲ့ copy ယူတယ် over ကိုသွားပြီးတော့ pass လုပ်တယ်ပေါ့နော်ဒါနဲ့ paddles ဟာနဲ့ကွာတယ်ဘာဖြစ် paddles မှာဆို ဖန်တီးထားတဲ့ file တွေက restore command အတွက်ထိန်းချုပ်ရတာဒါကြောင့် data တွေမှာဆိုလို့ရှိရင် paddles file တွေကိုသုံးမရဘူး data file များကဲ့သို့ paddles file တွေကိုတော့သုံးလို့မရဘူးเนาะပြစ်မှတ် disk မှာဆိုလို့ရှိရင်ကျွန်တော်သတ်မှတ်ထားတဲ့ disk ကိုသွားမယ် floppy disk အသစ်ဖြစ်နေရင်၎င်းကို paddles မလုပ်မီကျွန်တော်တို့ပုံစံချတင်တယ်အခုနပြောသလိုမျိုးကျွန်တော် SD card တစ်ခုထည့်လို့ဆိုလို့ရှိရင် format ချမလားမချမလားကျွန်တော်တို့မေးတာပေါ့နော်32လား FAT32လား64လားသူတို့အမှရေးကြတာပေါ့နော် anti FS လားအဲ့လိုမျိုးဟာလေးတွေပေါ့နော်အဲ့ဒါပုံစံချတင်တာပေါ့တင်မူလ disk ကိုမကူးခင်မှာဆိုလို့ရှိရင်ဒီ parameter ကိုအသုံးမပြုဘဲနဲ့ဥတီရဆိုအခုနပြောသလိုဒီနေရာမှာ C ဆိုလို့ရှိရင် C parameter ပေါ့နော် parameter ကိုသွားပြီးတော့မှဒီအခုနဒီပုံစံလေးနဲ့ဟာလေးအမိန်လေးပေါ့အဲ့ဒါလေးကနေပြီး disk ပေါ်က file တွေကိုအရင် file တွေကိုအရင်တုပ်ပါဆိုတာအရင်ဆုံးရှင်းပြီးတော့မှအခုန format ချပလိုက်တာပေါ့နော်အဲ့ဒီအရာတွေ format ချပြီးတော့မှဒီ disk တွေ floppy disk တွေကိုအပြည့်အဝထောက်ပံ့ပေးပြီးတာနဲ့တပြိုင်နက်တည်းအခုနပြောသလို floppy disk ပဲဖြစ်ဖြစ်ကျွန်တော်တို့ CD ပဲဖြစ်ဖြစ် DVD ပဲဖြစ်ဖြစ်နော်အဲ့ဒါလေးတွေကိုကျွန်တော်တို့ floppy disk တစ်ခုစီမှာမှတ်တမ်းတင်ရမည်ရက် disk number တွေကိုပြသတင်တယ်။နော်ဘာဖြစ်လို့လဲဆိုလို့ရှိရင်ကျွန်တော်တို့ file တွေမှာဆိုလို့ရှိရင် original file ဆိုလို့ရှိရင်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်ဒီမှာကျွန်တော်တို့ရှိတဲ့ file လေးပေါ့နော်။ဒါဆိုလို့ရှိရင်ဘယ်နှစ်ရက်ဘယ်နှလတုန်းကလောက်ထားတယ်ဆိုတဲ့ဟာလေးပေါ့နော်။ဒါဆိုလို့ရှိရင်ညနေဘုံကဆိုလို့ရှိရင်ကျွန်တော်တို့22ရက်10လ2021ဒါ21မိနစ်မှာမတိကပြီးတယ်ပေါ့နော်ဒါ22ရက်10လ2021 10နာရီ22မိနစ်မှာကျွန်တော်ပြီးတယ်ပေါ့နော်ဒါသူ့ရဲ့တိတ်ကလေးတွေရက်ဆွဲလေးပေါ့နော် date modify ဆိုတော့ပြန်လည်းမပြုပြင်မချင်းသူ့ရဲ့ရခင်တော့ date modify လေးကိုကျွန်တော်တို့ပေါ်ပြတာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်တို့ဒီကနေပြီးတော့မှသွားမယ်ဆိုလို့ရှိရင် Paddles CS ထဲမှာမှเนาะဒါ CS ဆိုလိုတာ drive ပေါ်မှာရှိတဲ့ hard disk file တွေအားလုံးရဲ့အရင်းမြစ်ကိုဆိုလိုပြီးတော့မှ20 MB hard disk ကို Dual 9 SATA floppy disk ဆိုတာ9 SATA ဆိုတာအပိုင်းကျွန်တော်တို့က9ပိုင်းခွဲကြတာပေါ့เนาะ Dual ဆိုတာကတော့နှစ်ဖက်ပေါ့เนาะဘယ်ဘက်ကတွင်းညာဘက်ကတွင်းလို့ရတာပေါ့เนาะအဲ့ဒါမျိုး9 SATA ဆိုတာအပိုင်းလေးတွေကျွန်တော်တို့ကစဝိုင်းပုံစံလေးရှိတယ်ဆိုလို့ရှိရင်စဝိုင်းပုံစံလေးကိုအပိုင်းလေးတွေကျွန်တော်တို့ခွဲတာပေါ့နော်အပိုင်းနေဆိုတာသူကဟိုဘက်ကနေဒီဘက်ကိုကူးလို့ရှိရင် data setter တွေရှိတယ် data setter တွေကိုကျွန်တော်တို့ကဘယ်လိုဖြစ်လို့ကျွန်တော်တို့ကခွဲကြတော့ဆိုလို့ရှိရင်ခုနပြောသလိုမျိုးဒါ disk ပြတစ်ခုပေါ့နော်အဲ့ဒါမျိုးကိုကျွန်တော်တို့ကအပိုင်းလေးတွေကျွန်တော်တို့ကခွဲတယ်ပေါ့ခွဲတယ်ဆိုလို့ရှိရင်ခုနပြောသလိုတပိုင်းပေါ့နော်ဒီကအလဲပေါ့ဆိုလို့ရှိရင်ကျွန်တော်တို့ဒီကရှိတဲ့ဟာတွေကနေပြီးတပိုင်းနှစ်ပိုင်းဒီလိုတွေခွဲသွားမှာပေါ့နော်အဲ့လိုမျိုးခွဲသွားတယ်အပိုင်းလေးတွေခွဲသွားတယ်ပေါ့နော်ဒီ CD chip ပြားပေါ်မှာရှိတဲ့ဟာလေးတွေခွဲသွားတာအပိုင်း9ပိုင်းရှိတယ်ပေါ့နော်အဲ့ဒါမျိုးဆိုလိုတာပဲဖြစ်ပါတယ်နော်နောက်ပြီးတော့ Solar Drive C မှာရှိတဲ့
file extension ပေါ့နော် test file တွေမှာဆိုလို့ရှိရင် file တစ်ခုရရှိမယ်ဆိုလိုတာဖြစ်တယ်နောက်ပြီး it file c .bb ဆိုတဲ့ဟာကသူတို့ဟာတွေကအရင်တုန်းကတည်ထောင်ထားပေမဲ့သူတို့စတင်ကုမ္ပဏီတွေထုတ်တဲ့သူတို့ရဲ့package ပေါ့နော်ရက်စွဲလေးတွေပါတယ်ဗျအဲဒါကြောင့်ဒီကောင်တွေက86ခုနှစ်ဆိုတရက်တလ1986ခုနှစ်เนาะအဲ့ဒါဆိုလို့ရှိရင်ဒီမှာဆိုပတ်သက် C ပေါ့เนาะ A ကနေပြီးတော့ဒါပတ်သက် C ကိုเนาะဒီကနေပြီးတော့86 B ဆို type 3 full ပေါ့เนาะ how to paddle and restore by Windows 7เนาะ type of paddle full permission ဒါတွေကအကုန်လုံး paddle ဘယ်လိုလုပ်ရလဲဆိုတဲ့ဟာเนาะဒါဆက်သူ့ရဲ့ရက်စွဲလေးတွေပေါ့เนาะဘယ်နှခုနှစ်တုန်းကဟာနဲ့ဆိုပြီးတော့ကျွန်တော်တို့ကပေါ်ပြတာဖြစ်ပါတယ်ဒိတ်ပဲကတော့ကျွန်တော်1986ခုနှစ်ဇန်နဝါရီလ1ရက်ကစတင်ပြီးတော့ hard disk မှာရှိတဲ့ file အားလုံးကို pdisk လို့အရင်သိမ်းထားတဲ့နယ်ဆိုတဲ့အကြောင်းအရာလေးပဲဖြစ်တယ်ဒီဟာရေးသားထားတဲ့အကြောင်းအရာเนาะနောက်တော့ဥပမာအနေနဲ့ APA ဆိုတဲ့ဒီ command လေးပေါ့เนาะဒါရဲ့အဓိပ္ပာယ်ဆိုလိုတာကတော့ drive A မှာရှိတဲ့ mate to ကူးထားတဲ့ဟာပေါ့เนาะအဲ့ဒီ file တွေကို mate to ကူးပြီးတော့မှ floppy drive disk drive ပေါ်မှာရှိတဲ့ fileနောက်ဖက်သူကူးထဲတာဆိုလိုတယ်ဆိုတာတော့အခုနပြောသလိုပေါ့ B ကိုကူးထဲလိုက်တာပေါ့နော်အမြင့်ဆုံး A ဆိုပြီးတော့ကျွန်တော်ပေးထားတာ drive မှာရှိတဲ့မိတ်တူကူးထားတဲ့ file နေဒါတွေကို drive ကိုထပ်တဲ့ကူးထဲတာဆိုလိုတာဖြစ်ပါတယ်နောက်ပြီးတော့အောက်တယ်ဖော်ပြထားတဲ့ floppy disk ဒါမှမဟုတ် hard disk ဒါမှမဟုတ် hard disk ဘာတာလုပ်ဖို့အတွက်ကိုဒါတော့အရင်တော့ floppy disk လို့ပဲကျွန်တော်တို့သုံးတော့အခုနောက်ပိုင်းတော့ကျန်တဲ့ဟာလေးနဲ့ကူပြန်ထည့်တာပေါ့နော်အခု SD card တွေလည်းပေါ်လာပြီဒါ floppy disk ကိုအရင်တော့ floppy disk ပြားလေးနဲ့ကူတာပေါ့နော်နောက်ပိုင်းကျတော့ CD DVD တွေပေါ်လာပေါ့နော်အဲ့လိုဟာမျိုးပြောတာဖြစ်ပါတယ် hard disk ထဲသို့ကူယူပါဆိုတာ floppy disk ကိုဆိုတာအခုနပြော CD ထဲမှာရှိကြတဲ့ကို hard disk ထဲကိုကူယူပါပေါ့နော်ဒီရန်သိန်းကြီးရဲ့ရလာဟာဆိုတော့လမ်းကြောင်းတွဲမှာရှိတဲ့ဒီမြင်းဆောင် badass လမ်းကြောင်းနဲ့အတူ floppy disk drive ပေါ်မှာရှိတဲ့ကျွန်တော်တို့သတ်မှတ်ထားတာဒါမှမဟုတ်သတ်မှတ်ထားတဲ့ file တွေကိုအလိုလျောက်ကူးယူခြင်းဖြစ်သည်ဆိုတော့ auto ကူးယူပေးတာပေါ့နော်မြင်းဆောင်ရန်သိမ့်ပေးတာပေါ့ hard disk ပေါ်မှာရှိတဲ့ badass တွေကို set directory ဆိုတာ language တွေပေါ့နော် directory ပြီးတော့ set directory မရှိလို့ရှိရင် badass command ဆိုလို့ရှိရင် disk ကိုအလိုလျောက်သူကသူဖန်တီးပေးလိမ့်မယ်နော်သူစီမှာမရှိဘူးဆိုလို့ရှိရင်ဒီရဲ့ command အဓိပ္ပာယ်မဟုတ်လို့ရှိရင်ဌာနခွဲမှာရှိတဲ့ file များကိုဖျက်ပြလိမ့်မယ်အရန် file တွေကိုသူကအသစ်တစ်ခုဖန်တီးတယ်အရန် file တွေဆိုတော့ကျွန်တော်ကတော့မရှိဘူးဆိုလို့ရှိရင်ပြတ်သွားမှာဆိုလို့ရှိရင်ကွန်ပျူတာလေးမပိတ်ခင်မှာကျွန်တော်က control S ပေးတယ်လို့ပေါ့ဗျာ save လုပ်ပြီးတော့မှသိမ်းလိုက်တာပုံစံမျိုးလိုပဲကွန်ပျူတာတစ်ခုဖြစ်သွားလို့ရှိရင်ကျွန်တော် floppy disk လေးတွေ CD ကွေလေးတွေနောက်ပြီးတော့ external hard disk လေးတွေအဲ့ဒါလေးနဲ့ကျွန်တော်တို့ကကူးထည့်ပြီးတော့သိမ်းထားတာပေါ့ဗျာတခုဆိုလို့ရှိရင်ပျောက်ပြတ်သွားမှာဆိုလို့เนาะဒါပါပဲအဲ့လိုဟာမျိုးလေးတွေเนาะဒီဟာဆိုလို့ရှိရင် PRGC ဆိုလိုတာကတော့ C pattern ကနေပြီးတော့ directory file တွေကိုဖန်တီးထားတာဖြစ်တယ်ဒီမှာဆိုလို့ရှိရင် pattern ဒီကောင် command တွေဆိုလို့ရှိရင်ဘာတုံးတယ်လဲပေါ့နော် control C ပေးပြီးတော့ကျွန်တော်တို့ဒီမှာရှာကြည့်လိုက်လို့ရှိရင် C pattern ဘာလုပ်လဲအခုန 3 way command ဆိုတဲ့ဟာကတော့သူတို့step by step ပေါ့နော် step by step ဆိုတာဒါတခါတည်း Windows 10နေ8ဒီ9ကနေပြီးအပြင်ဘက်မှာဆို hard drive ကိုထောက်ပါပြီး short ကျရတယ်ပါရီလဲဆို pirate တိုက်ခိုက်မှုတွေเนาะဒါ pirate မောင်းနေတဲ့ဟာပေါ့เนาะ driver တွေပေါ့เนาะဟိုစားလောက်ဆောင်ချက်တွေစနစ်ပြတ်ကျသွားတာเนาะမလျောက်ပတ်တာဆိုတော့လျှက်စီးတာအားတွေပြောင်းလဲခြင်းတွေတည်ဆုံးခြင်းနဲ့ပြောင်းဖန်သားပြင်းဆိုတာစကရင်ပေါ်မှာဘာမှပေါ်တော့တာပေါ့เนาะဒါမှမဟုတ်တည်ဆုံးရင်အနက်ရောင်ဖန်သားပြင်းတစ်ခုခုနဲ့เนาะရုပ်ပိုင်းဆိုင်ရာပေးတဲ့နေတွေရေလွှဲမှုတော့ဒါတွေကတော့ disk ရဲ့စိုးရတဲ့ခန္ဓာပြဿနာတွေကိုဖြစ်ပေါ်စေတာပေါ့เนาะစီရင်ကိုထောက်ပတ်လိုက်တာနဲ့ C ဆိုတာခုန drive C တွေကဟာနဲ့ကျွန်တော်တို့ကနေထောက်ပတ်မှာစနစ်ဖိုင်တွေကိုပြန်လဲသိမ်းစည်းပါတဲ့အကယ်လို့ကျွန်တော်တို့ကစနစ်ဖိုင်ကိုပြန်လဲရှောင်ရှားရအတွက်ပြက်ကွက်လို့ရှိရင်ပြင်ပ hard drive တွေကနေပြီးတော့ C drive ကိုဘယ်လိုထောက်ပတ်နိုင်မလဲပေါ့နော် drive C တွေကနေကျွန်တော်တို့ direct ကူးမှာလားဘယ်လိုကူးမလဲပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ကူးပြီးတော့မှ post partitioning system တွေကိုကျွန်တော်တို့ခွဲထုတ်တာပေါ့ခွဲထုတ်တဲ့အချိန်ကြလို့ရှိရင်ကျွန်တော်တို့အခုWindows 7တွေမှာဆိုခွဲထွက်ရေးအစီအစဉ်ပေါ့နော်ဒါ partition တွေ
drive C ရှိမယ် D ရှိမယ် E ရှိမယ် F ရှိမယ်အဲ့လိုမျိုးစင်မဲ့ဟာလေးပေါ့နော်ဒီမှာဘလောက်တက်ခွဲထုတ်တာပေါ့ဒီမှာတော့ anti-FS ပိုင်းဒါ anti-FS ပိုင်းနေပေါ့နော်ဒီထဲမှာဆိုလို့ရှိရင်သူ့ရဲ့ဟိုဟာဖြစ်တာပေါ့ကျမကြီးကောင်းမကောင်း heredity အခြေအနေကောင်းမကောင်း primary post တွေပေါ့နော်ဒီထဲမှာဆို0 D တို့ဒါ partition disk management တွေမှာနော် computer management တွေမှာဝင်ပြီးတော့မှဆောင်ရွက်တာပဲဖြစ်ပါတယ်နော်နောက်တစ်ခုကကြာလို့ရှိရင်ဒါအမိတ်တွေကိုတူလောင်တဲ့ဟာတွေပေါ့နော်တပြားစာဖြတ်လန်နီဖိုင်မီချက်ထွေမီဆိုတော့ကျွန်တော်တို့အခုနစာသားတွေအစားကိုကျွန်တော် extension ဆိုတဲ့နေရာကိုကျွန်တော်တို့ကချက်ထွေမီ is equal to ချက်ထွေမီဒါမှမဟုတ် ratio ချက်ထွေမီ ratio extension အဲ့လိုမျိုးလေးနဲ့ကျွန်တော်ရေးတာပေါ့နော် file name ratio ဒါမှမဟုတ် file name အစားเนาะကျွန်တော်တို့ဟိုစားပေါ့เนาะ file မီ is equal to 1ဆိုလို့ရှိရင် file မီနဲ့အခုန file name နဲ့အတူတူပဲဖြစ်တယ်ဆိုတဲ့အကြောင်းအရာလေးတွေကိုဖော်ပြပေးတာဖြစ်ပါတယ်ဒါ file ခွဲအမည်တွေထဲမှာပါဝင်တဲ့ parameter တွေပေါ့เนาะသတ်မှတ်ထားတဲ့အားတွေအဓိကကျွန်တော်ပြောတဲ့အားဒီပုံမှာရေးသားထားတဲ့အကြောင်းအရာတွေကတော့ကျွန်တော်တို့ကဖြတ်လန်းပတ်เนาะဖြတ်လန်းဆိုလို့ရှိရင်ပတ်လန်းဖြတ်လန်းအစားเนาะကျွန်တော်တို့ခုနပြောသလို part is equal to 1အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဖြတ်လန်းနဲ့ဟိုဟာနဲ့ကကျွန်တော်ထပ်တူကြတာဖြစ်ပြီးတော့မှဖြတ်လန်းကိုသုံးမယ်မသုံးလို့ရှိရင် part ဆိုတဲ့စကားလုံးကိုသုံးမယ်ဆိုတဲ့အဓိပ္ပာယ်ပဲဖြစ်ပါတယ်เนาะဒါတူညီတယ်ဆိုတဲ့အကြောင်းအရာလေးပေါ့เนาะ is equal to ဟိုဟာဖြစ်တယ်နောက်ပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်တို့ကfile အမည် minus file name is equal to 0ဒါမျိုးလေးတွေကျွန်တော်ရေးတာပေါ့နော်ဒါဟိုအနော်နော်စကလုံးပေါင်းတော့မြောက်စားလေးနဲ့တွားလိုက်လို့ရှိရင်သူ့ရဲ့တီဟာလေးတွေမှာအကုန်လုံးပေါင်းပြီးတော့သုံးနိုင်တာပဲဖြစ်ပါတယ်เนาะအခုနစလုံးတွေကိုအစားထိုးတာကိုကျွန်တော်ပြောပြတာဖြစ်ပါတယ်ဒါကျွန်တော်က file အမည်ဆိုတော့အမည်ဆိုတဲ့စကလုံးလေးပြောင်းသွားတာပေါ့နော်သူတို့ဒီ Windows တွေ Channel Windows တွေမှာဆိုလို့ရှိရင်လည်းသူတို့စကလုံးတွေကပြောင်းသွားတာပေါ့နော်ပြောင်းသွားတယ်ဆိုတော့သူတို့ဒီနေရာလေးမှာ file name ဆိုအင်္ဂလိပ်စကလုံးအစားကိုသူတို့ channel စကလုံးเนาะအင်္ဂလိပ်စလုံးစားကိုသူတို့command တွေထဲမှာပြောင်းသွားတာเนาะဒါ command အတွင်းထဲမှာရှိတဲ့ file extension ဆိုတဲ့ဟာတွေထဲမှာဟိုကသူတို့စီမှာလဲဟိုဂျပန်ဆိုလဲဂျပန်ပြောင်းသွားပြီเนาะဒါ Russia ဆိုလဲ Russia အကုန်လုံး file ကြီးဆိုတန်ပြောင်းသွားပြီဒါကိုဆိုလိုတာပဲဖြစ်ပါတယ်เนาะအဲ့ဒီကနေပြီးတော့ return key ကို C restore AC ဆိုတဲ့ဟာဒါမြန်မာ form file ကိုပြန်လည်ရရှိရန်အတွက်ကိုWPS layout processing software ဆိုတာအဲ့ဒါထဲမှာကျွန်တော်တို့ကကြည့်လို့ရှိရင် WPS ကနောက်အခန်းဒီမှာပါလာမှာဖြစ်ပါတယ်မြန်မာ form file ကိုပြန်ရယူရအောက်ပါတော့လှုပ်ဆောင်မှာဆိုတာ C restore AC ပေါ့နော် return key ကိုနှိပ်ပြီးတဲ့နောက်မှာ disk 01ကနေပထမဘတ်တက်လောက်ထားတာ human drive လူတွေအသုံးပြုတာ drive တွေပေါ့နော်ထိုးထည့်တာပေါ့နော်လူအပြင်ကနေပြီးလှုပ်ပေးတာပေါ့အတွင်းမှာရှိတဲ့ drive မဟုတ်ဘူးပေါ့နော်message ကနံပါတ်မှာ02ပေါ်လာတဲ့ပြန်နေတဲ့01ကိုဖယ်ရှားပါဆိုတဲ့အကြောင်းအရာလေးတွေကကျွန်တော်အခုနဟိုထဲမှာအသေးစိတ်ဟာလေးနဲ့ဝင်ကြည့်လို့ရပါတယ်ဒါရိုက်ထည့်ပြီးတော့မြည်သည့်ခလုတ်ကိုမဆိုနှိပ်ပါဆိုတာကျွန်တော်တို့ဟိုဘူရီယိုကြည့်တယ်လို့ပဲပေါ့နော်အဲ့လိုမျိုးဟို pass ခလုတ်နေလေး pass ဖြစ်သွားနောက်တစ်ခါနေလိုက်ပြန်လာတယ်ပေါ့နော်အဲ့လိုမျိုးစီရလေးလံတဲ့အခါမှာအရန် disk A ကိုအရန်သိမ့်နေတာပေါ့နော်သူ့ထဲမှာပြည့်နေသိမ run နိုင်တော့ကျွန်တော်ကနောက်တစ်ခုထပ်သွားတော့ that extension file နေမှာဆိုလို့ that file နေပေါ့နော်ကျွန်တော် video file တွေ channel that file နေရှိတယ်လောက်ဆောင်ချက်တွေအောက်ပါတိုင်းဖြစ်တယ်ဆို that file တွေကတော့ DOS ရဲ့ level မှုအသေးစိတ်ကိုအခန်းလေးတွင်